ဒေတာအတွင်းရှိအင်းများကိုအများပိုင်အင်းဖြစ်ပြောင်းလဲပေးဖို့ဆန္ဒထုတ်ဖော်မှုတစ်ခုကိုအေဘီလာ22ရက်နေ့မနက်ပိုင်းကမြင်းကျက်မြို့မှာရေလုံသားတွေကပြုလုပ်ခဲ့ပါတယ်။မြင်းကျက်ခန့်အတွင်းရှိကျေးရွာ9ရွာမှာရေလုံသား100ခန့်ဟာအဲ့ဒီဆန္ဒဖော်ထုတ်မှုမှာပါဝင်ပြုလုပ်ခဲ့တာဖြစ်ပြီးအင်းတွေကိုအများပိုင်ပြုလုပ်ဖို့ဆန္ဒထုတ်ဖော်ခဲ့ကြတာပါ။မြင်းကျန်ခရိုင်စီမင်သားရေးကော်မတီအနေနဲ့အင်းတွေကိုလေလံမပစ်တော့ဘဲရေလုံသားတွေအနေနဲ့အင်းတွေငါဖတ်မယ်ဆိုပါကထိုက်တဲ့နဲ့နှုံထားတွေသတ်မှတ်ပြီးစီမင်သားရေးကော်မတီမှာကောက်ခံတဲ့ပုံစံနဲ့အင်းတွေကိုအများပိုင်ပုံစံပြောင်းလဲစေချင်တာဖြစ်ပါတယ်။ဆန္ဒထုတ်ဖော်သူတွေဟာအင်းတွေကိုဒေသခံတွေကိုချပေးဖို့ပါဝင်ကျွေးကြော်သံတွေကိုကျွေးကြော်ကဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။ဆန္ဒထုတ်ဖော်မှုမှာပါဝင်သူချို့ကဆန္ဒပြပွဲမှာပါဝင်ခဲ့ရတဲ့အကြောင်းကိုလည်းအခုလိုပြောပါတယ်။ကျွန်တော်တို့ကြေးရွာတွေမှာဘာမှမွေးမြူခွင့်မရှိဘူး။အဲ့လိုဖြစ်နေရ။အဲအကြောင်းမလို့ကျွန်တော်တို့ကဒီခုဆန္ဒပြရခြင်းဖြစ်ပါရဲ့။အမှန်တကယ်ကတော့ကျွန်တော်တို့ကနိုင်ငံတော်လက်မဆုံးရှုံးအောင်ကျွန်တော်ကနိုင်ငံတော်ချမှတ်တဲ့အခါကြေးငွေနဲ့ကျွန်တော်တို့ကတောင်းဆိုထားတာဖြစ်ပါရဲ့။အခုကကြတော့ကျွန်တော်တို့ကရွာသူရွာသားနေသူနေသားလည်းမသားပဲနဲ့တဦးတယောက်ထဲကိုပိုင်ကိုစိုးလောက်ကန်စားရတဲ့အတွက်ဇာတိရလည်းတကယ်တမ်းကြတော့ကျွန်တော်တို့အောက်ခြေကအကလီလိုက်စားမှုတွေကြောင့်ဓာရီယာဖြစ်နေရတယ်။တကယ်တမ်းကြတော့ကျွန်တော်တို့အခုအပြည့်အပြည့်ကိုကျွန်တော်ဆန္ဒဖော်ထုတ်ရတာလေ။တကယ်နိုင်ငံတော်အကြီးအကဲတွေသိအောင်လို့ဆန္ဒဖော်ထုတ်ရရင်ဖြစ်တယ်။အများစုကိုလောက်ကန်ဆန္ဒစားတော့နိုင်မဲ့ဒါဘုံစားအင်းအဖြစ်ကျွန်တော်တို့ကအားရှိဖို့အတွက်ဒါကျွန်တော်တို့ဒါခုဆန္ဒပြရခြင်းဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ခုခုနပြောရလို့ပေါ့ကြေးကြီးတွေကျွန်တော်တို့ခုကျွန်တော်ဆွဲထားရနေဆိုလို့ရှိရင်ခုနှစ်သိန်းတန်အင်းကနေပြီးတော့ခု3နှစ်ဒါကာလတော့ပထမတော့63နှစ်ကျန်းကင်းစီကြာအဲ့ကျန်းကင်းစီကနေကျွန်တော်တို့ရာခိုင်နှုန်းတို့တွေဗာလိတွေကျွန်တော်တို့တင်ပြတဲ့ဟာတက်တိုးလိုက်တဲ့ခါမှာ80ကျော်အဲ့လိုကြီးတွင်းရတယ်နေစကြီးကတော့တွင်းပြီကျွန်တော်လည်းအခုလောက်ခဲ့တာပဲနော်လောက်ပြီးတော့ကျွန်တော်တို့ကုန်ကြထားတဲ့ငွေကြီးတွေကိုကျွန်တော်တို့ကဒီထဲကနေပြီးတော့အစီအခွင့်မရရတဲ့နေနဲ့ကျွန်တော်တို့ကဆွဲထုတ်ရနော်ဆွဲထုတ်ရတော့ကျတော့ကျွန်တော်တို့ကဒီအောက်ခြေမှာရှိနေတဲ့အလုံသမားလေးတွေဘဝကိုကျွန်တော်ညှာတာနေအောင်မရှိတော့အဲ့မရှိတဲ့အခါမှာသူတို့ရဲ့ဘဝကြီးကဘလို့ဖြစ်တုံးဆိုကြလုံးစားတဲ့အလို့သမားကြီးရဲ့ဘဝတွေမဟုတ်ဘူးအဲ့ကမိသားစုကြီးရဲ့ဘဝပါဆာကျွန်တော်တို့ပြန်ပြီးတော့စဉ်းစားရတော့ဒါကြောင့်မလို့ကျွန်တော်လည်းဒီအရေးခင်မှာကျွန်တော်ပါပြီးတော့ဆန္ဒပြရတဲ့ထင်မှာဒါထုတ်ဖော်ရခြင်းဖြစ်ပါတယ်ဒေသအတွင်းလေလံစနစ်နဲ့လောက်ကန်ခွင့်ပြုထားတဲ့အင်းတွေကိုဒပိုင်တနိုင်စနစ်မှာဒေသခံရေလုံသားများအပါအဝင်အများပိုင်အင်းအဖြစ်လောက်ကန်ခွင့်ပေးဖို့ငင်းချက်မျိုးအမှတ်16ရပ်ကွက်ရှိဆန္ဒထုတ်ဖော်ခွင့်မှာဆန္ဒထုတ်ဖော်ခဲ့ကြတာပဲဖြစ်ပါတယ်